ကေရဘီဘီတမြအားလုံးမင်္ဂလာပါခင်ဗျာဒီလရဲ့တိတ်ပံပတ်သက်ရဲ့ကဏ္ဍကနေပြန်လဲကြိုးစားလိုက်ပါတယ်ကျွန်တော်အနေနဲ့ကျမ်းမာရေးအခြေအနေကြောင့်ဆေးရုံတက်ခရရတဲ့အတွက်အချိန်မှန်တင်ဆက်နိုင်ခြင်းမရှိခဲ့တာဥစွာအသိပေးလို့ပါတယ်ဒါပေမဲ့လည်းအဆိုးတွေကအကောင်းဆုံးသလိုဆေးရုံမှာနေခဲ့ရတဲ့ရမရအတွင်တိတ်ပံတဲ့ပတ်သက်တဲ့ပစ္စည်းတွေနဲ့ထိတွေ့ခဲ့ရတာကြောင့်တိတ်
ြစ်ခဲ့တာကကျွန်တော်ရဲ့တကယ်ချင်းဘလော့လေးဖြစ်တဲ့တင်းလျောင်ဒေါ်ဘောကနေဖတ်ရှုမြင်ရတဲ့အကြောင်းဒါအပြင်ကျွန်တော်စေုံတက်စင်ကကြုံတွေ့ခဲ့ရတဲ့အကြောင်းလည်းဖြစ်ပါလေဗျစေုံမှာကျွန်တော်နေဖို့အခန်းရတော့အခန်းထဲမှာဝင်ရင်တနာရီလောက်အပြင်ကနေစောင့်ပါလေအကြောင်းကအခန်းကို UV light ခင်းလို့ရောက်ကြည့်နေပိုးတန်နေတာအကြောင်းပဲဖြစ်ပါလေဗျဒီအကြောင်းလေးကိုကြားလိုက်ရတော့အခုလိုတိတ်ပယ်ပညာရေးတွေထုံးကနေချိန်မှာခင်းလို့ရောက်ရင်ရရှိအောင်ပြုလုပ်တာစမ်းကြတဲ့အရာမဟုတ်တော့လည်းပဲဒီလိုမထုံးလောက်ရင်20ရာစုအစမှာတော့စမ်းကြရဲ့ကိစ္စရဲ့တခုဖြစ်ခဲ့ပါတယ်။သိပ္ပံလောကတစ်ခုလုံးကိုမေကွန်ထုတ်လို့ရတဲ့အထိစမ်းကြတဲ့ဖြစ်ရတခုဟာပေါ်ပေါက်လာခဲ့တယ်လို့ဆိုရမှာပဲဖြစ်ပါတယ်။ဒီနေ့ဗီဒီယိုလေးရဲ့ကောင်းစဉ်ကသိပ္ပံတစ်ဖန်မွေးဖွားခြင်းလို့အမည်ပေးထားခြင်းကသိပ္ပံအဟောင်းရှိတယ်ဆိုတဲ့သဘောကိုဖော်ဆောင်နေတာကိုအားလုံးသိမယ်လို့ထင်ပါတယ်။ဒီလိုရှိခဲ့တဲ့ယူပဗေဒမှန်ကန်ချက်အဟောင်းများကိုတော့ကျွန်တော်တို့က Classical Physics ရဲ့လို့နာမည်ပေးထားပါတယ်။အဲဒီကတော့ Newton ရဲ့အရွေးနိယာမများမဆွေရဲ့ electromagnetic radiation နေရာမှာများ Boltzmann ရဲ့ atom နဲ့ thermal dynamics နေရာမှာများဆက်လာတွေပဲဖြစ်ပါလေဗျ။ရှေးအောင်သိပ္ပံသဘောတရားများကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီကလူဖွဲ့စည်းနဲ့လူလောကသဘောဝအကြောင်းအရာများကိုသိတဲ့စရာသိခဲ့ကြပြီးဖြစ်ပါလေ။ဒါပေမဲ့လည်းပိုသက်စေး antibody တွေတခုဟာယောဂပိုးတိုင်းကိုမတတ်နိုင်သလိုနေရာမှာတခုကလည်းအကုန်လုံးအတွက်မမှန်ကန်နိုင်ပါဘူး။ဒါကြောင့်သိပ္ပံတစ်ဖန်မွေးဖွားလာခြင်းဟာခေအောင်သိပ္ပံမှောင်းနေတယ်လို့ဆိုလိုရင်းမဟုတ်ဘဲနဲ့သိပ္ပံနေရာမှာအဟောင်းများကိုမလိုက်နာနဲ့အမှုမျိုးအရွယ်အရာများကိုမြင်တွေ့လာခြင်းကြောင့်ဖြစ်ပါလေဗျ။တမိုင်းလေးကတော့ဒီလိုဗျ။ Max Planck ဆိုတဲ့သိပ္ပံပညာရှင်တဟုဟာဂျာမနီဖွဲ့စည်းတစ်ခုရဲ့တောင်းဆိုမှုကြောင့်ကျင်းနှံမြင်မီလုံးအတွက်ပုံမစွမ်းရင်ချွေတာနိုင်ရန်စမ်းသပ်မှုတစ်ခုကိုဆောင်ရွက်နေပါလေ။မီလုံးထွန်းကြီးတဲ့အခါမှာကျင်းနှံမြင်ပူလာပြီးအလင်းရောင်ထွက်ပေါ်လာခြင်းကကျင်းနှံမြင်အတွင်းမှာရှိတဲ့အီလက်ထရွန်များတုန်ခါခြင်းကြောင့်ဖြစ်ပါလေ။ကျွန်တော်တို့အလင်းအကြောင်းကိုတိဆက်စင်ကပြောခဲ့တယ်လို့အလင်းဟာတိုင်းမျိုးစားများစွာရှိပြီးတော့ကျွန်တော်လူသားတွေမြင်နိုင်တဲ့အလင်းဟာ range တစ်ခုမှရှိပါလေ။ဒါကြောင့်မီလုံးထုံးတဲ့အခါမှာမလိုအပ်တဲ့နေရာရောင်ကြီးလိုင်းတွေခဲလိုရောင်ကြီးဆက်ရတွေကိုမထုတ်လို့ဖြစ်နေစွမ်းရင်ခြွေတာတဲ့အနေနဲ့မြင်နိုင်တဲ့အလင်းများ visible light ကိုသာလျှင်ထုတ်လို့နိုင်တဲ့စွမ်းရင်ပမာဏနဲ့မီလုံးကိုတီထွင်ဖို့အတွက် Max Planck အဆောင်ရနေတာပဲဖြစ်ပါတယ်။ဒီလိုဆန်းသက်တဲ့နေရာမှာ Max Planck အနေနဲ့အခက်အခဲကြီးကြီးမားမားတစ်ခုကိုကြုံတွေ့ခဲ့ရပါတယ်။ဒါကတော့ယခုဆန်းသက်ချက်များစီဒီမတိုင်ခင်ရှိခဲ့တဲ့ LHC တန်လိုင်းလိုင်းသီအိုရီ electromagnetic wave သီအိုရီများကိုလိုက်နာခြင်းမရှိတာပဲဖြစ်ပါတယ်။ဆိုရင်လိုင်းများရဲ့ frequency နဲ့ intensity တတိယဖြင့် energy spectrum သည် theory နဲ့လက်တွေ့ကိုဟားနေခြင်းပဲဖြစ်ပါတယ်။ဒီလိုတွေ့ရှိချက်ဟာ classical physics ပေါ်မေကွန်ထုတ်စရာဖြစ်ခဲ့ပါတယ်။ဒီလိုနဲ့လက်တွေ့ဆန်းသက်ချက်များကလည်းတစ်ဆင့်အလင်းလိုက်နာတွေ့ရှိလိုက်နာတဲ့တွေ့ရှိချက်တစ်ခုကို Max Planck ကရရှိခဲ့ပါတယ်။ဒါကတော့အလင်းကလာတဲ့ဆိုရင်တွေကတစ်ဆက်တည်း continuous မဟုတ်ဘဲနဲ့ပြတ်တောင်းပြတ်တောင်းပုံစံမျိုး discrete ဖြစ်သည့်ဆိုတဲ့အချက်ပဲဖြစ်ပါတယ်ဗျ။ဒီချက်ကိုသင်္ချာနဲ့နိမိတ်ချက်မရှိတဲ့မိတ်ဆွေတွေအတွက်အမြင်တော်ပြောရမယ်ဆိုရင်ကျွန်တော်ဆေးရုံတက်စင်ကဒရစ်ချိတ်မယ်ဆိုရင်ပိုက်ကနေတက်စင်တွေးကြောတဲ့ကိုဆေးရည်တွေတွင်းရပါတယ်ဒီလိုတွင်းတဲ့နေရာမှာဒဇချင်းချမှဒုကခံတာတာဖြစ်ပါတယ်ဗျဒီလိုဒဇချင်းကြာနေတာကို discrete ရဲ့လို့ခေါ်ပါတယ် Max Planck ကအလင်းစီလိုင်းများတည်ဆောင်ထားသောအဆက်လေးများ quanta ဖြင့်ယခုလိုပြတ်တောင်းပုံစံမျိုးနဲ့လာပြီးတော့လိုင်းလျှပ်ပေါ်မူတည်ပြီးအဆက်အကြီးဆေးကွာခြားတယ်လို့သုံးသပ်ခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းသူကိုယ်တိုင်မိမိရဲ့တွေးရှိချက် quanta အပေါ်မှာမဖြစ်နိုင်ဘူးဆိုတဲ့တန်တရားတွေရှိနေခဲ့ပါတယ်1905ခုနှစ်ရောက်မှာတော့သိပ္ပံပညာရှင်ကြီး Albert Einstein က Planck ရဲ့ theory ပေါ်အခြေခံပြီးတော့အလင်းသည်တိုင်းကဲ့သို့ပြုမှုသောအမှုန် photon ဆိုသည်ကိုဖော်ထုတ်ပေးနိုင်ခဲ့ပါတယ်။ဒါကြောင့် Einstein က Planck ထက်ဦးစွာ quantum theory ကိုလက်ခံခဲ့တယ်လို့ဆိုနိုင်မှာဖြစ်ပါတယ်။ဘလို့ပဲဆိုစေကောင်မို့ဤအကြောင်းတရားများကအခြေခံပြီးတော့လူသားများအတွက်အကျိုးဖြစ်လို့ရှိမဲ့ခေတ်သစ်သိပ္ပံကိုတဖန်မွေးဖွားပေးခဲ့တယ်လို့ဆိုရမှာပဲဖြစ်ပါတယ်။ကျွန်တော်တို့လူသားတွေအခုလက်ရှိအသုံးပြုနေတဲ့ကွန်ပျူတာတွေ internet တွေဟာ quantum physics ကိုအကျောပြုပြီးတော့ပေါ်ပေါက်လာခဲ့ကြတာပဲဖြစ်ပါတယ်။flash drive transistor စတဲ့ပစ္စည်းတွေဟာလည်း quantum physics ကြောင့်တစ်နေ့ထက်တစ်နေ့မယိုးရအောင်အသစ်သောဒီထင်မှုများဖြင့်အစင်တန်းမြင့်လို့လာနေပါလေဗျကျွန်တော်စေုံတက်စင်ကရင်ပူချင်း headband ကိုဆွဆွရခံစားရတာကြောင့်ဆောင်ရဲညွှန်ကြားချက်ဖြင့်အုံနောက်နဲ့ကြောရုပ်တစ်လျှောက်ကို MRI ဆက်ဖြင့်နှစ်ကြိမ်တိတိရိုက်ကုတ်ခဲ့ရပါတယ်တနားခွဲလောက်ဆက်ထဲမှာဝင်နေရင်းနဲ့အချိန်ပေါင်းများစွာခေါင်းထဲဝင်လာတာကတော့ကျေးဇူးပါ quantum ရဲ့ဆိုတဲ့အတွေ့အကြုံဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ MRI ဆိုတဲ့ magnetic resonance imaging set သည်quantum physics ကိုအခြေခံပြီးတော့တည်ထွင်ထားတဲ့စက်ပစ္စည်းတစ်ခုဖြစ်နေတာကြောင့်ပဲဖြစ်ပါတယ်။ဒီ quantum သဘောတရားများနဲ့ကျွန်တော်တို့လူလောကအတွင်းများစွာသောသိပ္ပံပစ္စည်းများကိုဖန်တီးခဲ့ဖန်တီးစေဖန်တီးလက်တက်လုပ်ပြီးဆိုရမှာပဲဖြစ်ပါတယ်။သိပ္ပံတစ်ဖန်မွေးဖွားလာခြင်းက
ကောင်းကျင့်များစွာကိုယူဆောင်လာပြီးလူသားတို့အတွက်ဆက်လက်အကျိုးပြုနိုင်ဦးမယ်လို့ယုံကြည်ပါတယ်ဗျ။နောက်တစ်ပတ်မှာလည်းဒီပညာကဏ္ဍကနေစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတစ်ခုကိုတင်ဆက်ပေးသွားမှာမို့ဆောင့်မျှော်အားပေးကြဖို့ဖိတ်ခေါ်ပါတယ်။